အားလုံးပဲမင်္ဂလာပါဗျာခေါင်းစဉ်သတင်းဌာနမှာပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာအခုတင်ဆက်ပြီးမဲ့ရုပ်သံဗီဒီယိုဖိုင်တွေတော့ဒေါ်လန်ရေးရဲဘော်တွေကိုမူရစေးကျွေးပြီးစီယုံနဲ့တော်လေးခေါင်းဆောင်တချို့ကိုဖော်ထုတ်လာတဲ့ဒုတက်ခွဲမှုစူးစူးနိုးသူရဲ့ရုပ်သံဗီဒီယိုဖိုင်လေးကိုပြန်လည်မျှဝေပေးလိုက်ပါတယ်ခင်ဗျာတွဲမှာဒုတက်ခွဲမှုစူးစူးနိုးသူဟာအဲ့ဒီအကြောင်းနဲ့ပတ်သက်ပြီးဘာတွေဘလို့ပြောဆိုနေတယ်လဲဆိုတော့ကိုအားလုံးဝင်ရောက်ကြည့်ရှုလေ့လာသုံးသပ်ဝေဖန်ပေးကြပါအောင်ခင်ဗျာအားလုံးကိုလည်းခေါင်းစဉ်သတင်းဌာနမှာအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာဟုတ်ချင်တာလက်ရှိတက်ခွဲအုပ်ချုပ်တယ်ဆိုတက်ခွဲမှုကအဓိကအဲ့ခင်ရမယ်အခုဘာတွေဖြစ်နေလဲဆိုတော့ကလေးတွေကိုမူရစေးဝါးတွေနဲ့ပျော့အောင်ထားမယ်မူရစေးဝါးတွေနဲ့ပျော့အောင်ထားမယ်အဲ့ဒါတွေကလုံးဝလွဲမှားနေတဲ့အချက်တွေပဲလုံးဝလွဲမှားနေတဲ့အချက်တွေပဲဒီအဖွဲ့ဒီမှာလွတ်လပ်မှုမရှိဘူးဟုတ်လားဟိုဘက်မှာမူရစေးဝါးသုံးရတယ်ဟိုဘက်မှာလွတ်လပ်တယ်အဲ့ဆိုအဲ့ဘက်ကိုကလေးတွေကနေကျင်ကြတယ်အရင်မဲ့နေရာတိုင်းမှာမူရစေးဝါးတွေမှာရှည်တန်းလို့ဆိုတဲ့နေရာမျိုးမှာတော့မူရစေးဝါးသုံးခွဲဆွဲခွင့်ရှိတယ်ဒီပြည်နယ်ထဲမှာရနေတယ်ဘလို့တွေရနေတာလဲတော့မသိဘူးရနေတယ်ဒါတွေဟာအခြေအောက်ခြေခံမှာဘလို့မှမကောင်းနိုင်ဘူးငါတို့ခွဲအတွက်ဟာလားအင်အားဖြစ်ဖို့ငါတို့တိုင်ရင်တစ်ခုထူထောင်နိုင်ဖို့အတွက်ညီးပေါင်းစုံနဲ့မစီယုံကြပါနဲ့တော့ကျွန်တော်တို့ခေါင်းစဉ်ကပြည်သူကိုကာကွယ်စောင့်ရှောက်ဖို့ပြည်သူတွေကိုကဲ့တင်ဖို့ပြည်သူအသက်အိုးအိမ်စီးစိမ်တွေကိုကာကွယ်စောင့်ရှောက်ဖို့ကာကွယ်ဖို့ပါဆိုဟိုလူကလည်းခေါင်းစဉ်တက်လည်းပြည်သူကာကွယ်ရေးတက်မယ်ဒီလူကလည်းခေါင်းစဉ်တက်လည်းပြည်သူကာကွယ်ရေးတက်မယ်ပြည်သူကိုကာကွယ်ဖို့နေကြတာလက်ရှိမိမိတိုင်ရင်တက်ခွဲတဲ့ရဲဘော်တွေကကာကွယ်နိုင်လို့လားစနစ်တကျအုပ်ချုပ်နိုင်လို့လားပေါက်လို့ပဲစားဗယံပဒတွေနဲ့အုပ်ချုပ်နေတာလို့အုပ်ချုပ်မလဲအရေးကြီးတဲ့အစိတ်ပိုင်းတွေကိုလူတွေကမလုပ်ဘူးလူတွေကအစိတ်အရေးကြီးတဲ့အစိတ်ပိုင်းတွေကိုဘယ်လဲခေါင်းထဲကိုမထည့်ဘူးအပြိုင်ဆိုင်သူ့မှာအင်အားဘလောက်ငါ့မှာအင်အားဘလောက်ငါအင်အားဖြစ်ပြီးငါတက်ခွဲရနေစစ်ကြောင်းဖြစ်ဖို့တိုက်ရင်ဖြစ်ဖို့စသည်အဖြစ်ဒါတွေကိုပဲစူးစမ်းနေတာငါတို့ပြည်သူအတွက်ကိုအသေးသေးလေးခေါင်းထဲမှာထည့်တာအကြီးကြီးကသူတို့အတွက်ပဲသူတို့စဉ်းစားနေကြတာခေါင်းဆောင်ကဘိုင်းနေရအဲ့တော့ပြောပြချင်တာဒီကလေးတွေကိုမူရစေးဝါးတွေနဲ့ဖြားယောင်းပြီးတော့လူအင်အားတွေစုဖွဲ့ပြီးတော့အုပ်ချုပ်သွားမယ်တော်လှန်ရေးလှုပ်သွားမှနဲ့စရင်စစ်စင်းမြင့်စီကံစနစ်တကျစီကံနဲ့စနစ်နဲ့ရှိဖို့အတွက်ကြနနလေးဒီကလေးတွေကိုအုပ်ချုပ်သွားရင်အယောက်20ပဲရှိပါစေအဲ့ဒီအယောက်20ဟာစစ်သားကောင်းဖြစ်မယ်နိုင်ငံသားကောင်းတွေဖြစ်မှာအခုတော့ကိုယ့်စီမှာအင်အားတစ်ခုရှိဖို့အတွက်ဟာလာနေမျိုးတွေနဲ့သူမြင့်တက်ခွဲဟိုဘက်တက်ခွဲဘယ်နေရာပဲဖြစ်ဖြစ်ဘယ်ကနေပဲပြေးလာရောက်လာမြှူဆွဲပြီးတော့ခေါ်တယ်ရောက်လာမူရစေးဝါးရည်နဲ့ကလေးတွေကိုဖျားယောင်းထားတယ်အတော်များများပဲနော်ခေါင်းစဉ်တစ်ခုဘယ်သူပါလို့ခေါင်းစဉ်တစ်ခုမတက်တာပဲဒီစကားတွေကဘယ်အဖွဲ့အစည်းတိုင်းရပဲကြာတော်များများဒီလိုနီးတွေနဲ့ပဲကလေးတွေကိုတိမ်သွင်းထားတယ်စီယုံထားကြတယ်တချို့ကလေးတွေမူရစေးဝါးသုံးဆွဲနဲ့စစ်တပ်ရင်းနဲ့ဗယံပဒသေတာတွေရှိတယ်နော်မသိတဲ့အခါကျတော့ဟာငါတို့ကလေးတွေကြာသွားတာယူကျိုးမရခေါင်းဆောင်တွေသိဖို့နော်နေတို့စီးပွားရေးတစ်ခုအတွက်နဲ့ငါတို့ကလေးတွေကိုအဆုံးချမနေနဲ့နင်တို့လူအင်အားရရှိဖို့အတွက်ရိုးသားလေးနဲ့တော်လှန်ရေးစိတ်ဓာတ်အပြည့်အဝရှိဖို့စီယုံပြီးတော့ခေါ်ယူပြီးတော့စောင့်ရှောက်ပါအင်အားတိုးပါအောင်လုပ်ပါအဲ့ဒီလိုမျိုးမလုပ်ဖဲနဲ့ဘယ်လိုပြောမလဲတစ်ဖက်ဒီမှာကစစ်မြစ်စည်းကမ်းတင်းကျပ်ရင်ကလေးတွေကခုနပြောသလိုမျိုးပေါ့တကယ်စစ်မှန်တဲ့ကလေးတွေကဒီလိုအရာတွေမမှုဘူးရောင်ဝါးကလေးတွေကြတော့ကြောင်တောင်တွေဖြစ်တယ်ဟိုဘက်မှာကမူရစေးဝါးသုံးဆွဲလို့ရတဲ့အရက်သေးစားတောက်စားလို့ရတာငါတို့နေချင်းနေလို့ရတဲ့တနက်တကားနဲ့သွားလိုက်လာလိုက်တနက်တကားနဲ့နေချင်းတလို့နေလို့ရတယ်ကိုယ့်ရဲ့တိုင်ရင်တက်ခွဲမှာတစ်တပင်စိုက်ဖို့တောင်မှလုတ်ချင်ကင်စင်ချိန်မရှိဘဲနဲ့တနက်တကားနဲ့သွားလာနဲ့သွားလာတော့စစ်တိုက်ဖို့မဟုတ်ဘူးနော်စစ်တိုက်တာကိုမပြောဘူးစစ်တိုက်သေးကိုရှေ့တန်းသွားရမယ်ဆိုရင်ကြောက်ပြီးတော့မသွားတဲ့ကလေးတပုံကြီးဟုတ်တယ်ဘာလို့လဲစစ်တိုက်တာအခက်မသိရင်သိတတ်တယ်မှန်တယ်လက်ခံပြီးတယ်အဲ့ဒါဟုတ်တယ်နော်အခက်မသိရင်သိတတ်တယ်မသွားရအောင်တတိကြောင်နဲ့နဲတယ်ရတယ်ရှေ့တန်းမသွားရင်နောက်တန်းမှာရှိတဲ့ဝေယဝိစာကိုလုပ်ရမယ်စသည်အဖြစ်ပေါ့နော်အများကြီးပဲကလေးတွေမှာရှိတယ်အဲ့တော့ခေါင်းဆောင်ပိုင်းအနေနဲ့မိမိတို့စီမှာရောက်ရှိနေတဲ့ကလေးတွေကိုတေးသေးချာလေးစီကံတကြလေးထိန်းအုပ်ချုပ်ပါစီကံတကြထိန်းချုပ်နိုင်မှာငါတို့စီကံတေးကြလို့တို့မနေလို့ပြေးတယ်ထွက်ပြေးတဲ့ရဲဘော်တွေကဘာလို့လဲမူရစေးဝါးသားကောင်တွေဖြစ်သွားပြီလေကလေးတွေတော်လှန်ရေးရဲဘော်တွေတော်တော်များများမရှိဘူးဆိုတဲ့တိုင်ရင်တက်ခွဲမရှိဘူးဗျာဒီနေမြေမှာဟုတ်တယ်နော်မရှိဘူးဆိုတဲ့မူရစေးဝါးမသုံးရပါဘူးစီမီစီကံထုတ်ထားပါဆိုတဲ့နယ်မြေပြောမသုံးဆွဲရပါဘူးသုံးဆွဲရင်အပြစ်ကြီးမားတော့အပြစ်ပေးမှမယ်တိုင်ရင်တက်ခွဲထဲမှာမရှိပါဘူးပြောဘယ်တိုင်ရင်တက်ခွဲရှိလဲပြောင်းသားမလုပ်နဲ့တိုင်ရင်တက်ခွဲတိုင်းမှာရှိတယ်နေရာတိုင်းမှာရှိတယ်ညီးပေါင်းစုံနဲ့စီယုံရပါတယ်ညီးပေါင်းစုံနဲ့စီယုံရတယ်ဘာလို့လဲအင်အားတစ်ခုရှိဖို့တက်ခွဲပြီးတက်ခွဲတွေခွဲထွက်တယ်အများကြီးပဲတိုင်ရင်တက်ခွဲစစ်ကြောင်းတွေဘာလို့များနေတာလဲဘာလို့တက်ခွဲပြီးတက်ခွဲတွေတိုးလာတာလဲအဲ့တော့ဂုံတို့ကိုပြိုင်နေသူကလောက်ကြတာမူရစေးဝါးပပျောက်ဖို့လေလို့တယ်မူရစေးဝါးလုံးဝပပျောက်ဖို့အတွက်မဖြစ်နိုင်ဘူးဆိုတာသိတယ်မဖြစ်နိုင်ဘူးမပပျောက်နိုင်ဘူးဘယ်နေရာမှမပပျောက်ဘူးဒါပေမဲ့မိမိတို့တိုင်ရင်တက်ခွဲတာကလေးတွေမတုံဆွဲဖို့တုံဆွဲခွင့်မပြုတ်ဖို့
ဟုတ်တယ်နော်တုံးဆွဲခွင့်မပြုဘူးတုံးဆွဲတဲ့ကလေးတွေကိုလည်းထိရောက်စွာအပြစ်ပေးဖို့အရေးယူဖို့လိုတယ်အဲ့တော့အဲ့လိုမျိုးမဟုတ်ဘဲနဲ့ကလေးတွေကိုမူရည်စေးဝါးတွေနဲ့စီးယုံပြီးတော့အင်းအားစုတယ်သူများတက်ဖွဲ့ကျွန်တော်ပြောပြမယ်ဗျာအခုကျွန်တော်ရဲ့စစ်ကြောင်းကကလေးတချို့တခြားစစ်ကြောင်းကိုပြောင်းသွားကြတယ်ထွက်ပြေးသွားတယ်ဘာလို့လဲဟိုဘက်မှာမူရည်စေးဝါးသုံးရတယ်ဟုတ်တယ်နော်မူရည်စေးဝါးသုံးဆွဲလို့ရတယ်မူရည်စေးဝါးကြောက်ပဲဟိုသူတို့ကတားကောင်တွေဖြစ်သွားပြီအဲ့တော့သူတို့ကိုကျွန်တော်မနှက်မျောဘူးဒါပေမဲ့ခုနကပြောသလိုမျိုးပါကလေးတွေကအနာဂတ်တွေမကောင်းနော်ကလေးတွေအနာဂတ်တွေပျောက်တယ်အဲ့တော့ဒီမဲဆိုအခုလွှင့်နေတဲ့ပို့ကိုကြည်နေတဲ့တော်လန်ရေးတပ်ဖွဲ့ဝင်ရဲဘော်တွေလည်းရှိကောင်းရှိနိုင်လိမ့်မယ်အဲ့တော့အဲ့ရဲဘော်တွေကလည်းအမပြောသွားတဲ့စကားဟာဟုတ်လားမဟုတ်ဘူးလားဆိုတာလည်းရဲဘော်တွေသိလိမ့်မယ်ဘာဖြစ်လို့လဲဒီကျမ်းမှာမပြောလို့တာပဲရှိမယ်ရဲဘော်အားလုံးကလည်းအကုန်သိကြတာကြီးပဲဟုတ်တယ်နော်အဲ့တော့ဟိုတခွဲပြီးတခွဲတဖွဲ့ပြီးတဖွဲ့ပဲတိုးလာတယ်တေချာစနစ်တကျလေးနဲ့စီကန်းရှိလေးနဲ့မူပေါင်းကြကြလေးနဲ့တော်လှန်ရေးကိုလှုပ်ဆောင်သွားဖို့ကြတော့မရှိဘူးအခုဆိုတော်တော်များများတွေကစိတ်တွေပြက်ပြီးတော့စိတ်တွေလေးပြီးတော့မှထိုင်းဘက်တွေကိုလည်းရောက်သွားကြတာအများကြီးပဲနော်ထိုင်းဘက်တွေရောက်သွားတယ်ဘယ်လိုပြောမလဲမပြောချင်တော့ဘူးဗျာအခုလိုကျွန်တော်လိုမျိုးမပြောဘူးသိတယ်မပြောဘဲနဲ့မနေချင်တော့လို့ထွက်သွားတဲ့လူတွေပေါ့နော်အများကြီးရှိတယ်ဒီမူပေါင်းတွေဒီစနစ်တွေမကြိုက်လို့ပေါ့နော်မကြိုက်ဘူးဒီမူပေါင်းတွေဒီစနစ်တွေမကြိုက်လို့ပေါ့နော်ငါတို့ဒီထဲမှာမနေဘူးဆိုပြီးတော့မှအဲ့လိုမျိုးပေါ့ထွက်သွားတဲ့ကလေးတွေအများကြီးရှိတယ်ဒီမူရစေဝါတော်ထဲမှာနုနစ်နေတဲ့ကလေးတွေကလည်းအများကြီးပဲရှိနေတယ်အဲ့တော့ကျွန်တော်ပြောချင်တာကကျွန်တော်တို့ကလေးတွေကိုကောင်းမွန်စနစ်တကျနဲ့ချုပ်ပြီးပါကျွန်တော်တို့ငါတို့ပြည်သူအတွက်ဆိုလုံနေတာတွေကလွဲနေတယ်ခေါင်းဆောင်တွေရဲ့နော်ခေါင်းဆောင်ပိုင်းတွေလွဲနေတယ်အဲ့တော့ငါတို့ပတ်စံလာပေးပြီးတော့စီယုံတယ်ညှူဆွဲတယ်မှုတ်ဖိုးရတယ်အဲ့တော့အဲ့ဒီလိုရတဲ့မုတ်ဖိုးလေးတွေဟာငါတို့အတွက်ဟာလားမုတ်ဝယ်စားလို့ရမယ်ဟာလားလိုအပ်တာကိုဝယ်လို့ရတယ်ဆိုတဲ့အတွေးတစ်ခုနဲ့ပတ်စံနောက်ကိုလိုက်လာပြီတော်လှန်ရေးရဲဘော်တွေကပတ်စံနောက်ကိုလိုက်လာပြီတကယ်ပတ်စံနောက်ကိုလိုက်လာပြီတော်လှန်ရေးရဲဘော်တွေပတ်စံနောက်ကိုလိုက်လာပြီအရာမုတ်ဖိုးနဲ့တိုင်းတာလာပြီပတ်စံနဲ့တိုင်းတာလာပြီပတ်စံရမှဆိုတဲ့အတွေးတွေခေါင်းထဲကိုဝင်လာပြီတော်လှန်ရေးရဲဘော်တွေအကုန်လုံးမဟုတ်ဘူးဆိုရင်တော့မှတချို့မှအဲ့ဒီအတွေးတွေဝင်လာပြီအဲ့လိုနီးတွေနဲ့ဖြတ်စည်းနေတာတွေလည်းအများကြီးပဲပတ်စံပေးပြီးပျော်အောင်ထားပြီးစစ်သားကိုမွေးနေတာဟုတ်တယ်နော်ခင်ချက်အတိုင်းပဲဆက်ပြီးတော့ရှောက်နေရမှာသွားနေရမှာဖြစ်တယ်အခုတော့မုတ်ဖိုးလေးတွေရတဲ့အရာလေးတွေနဲ့သာယာပြီးတော့ဟုတ်လားအဲ့မုတ်ဖိုးကနေစပြီးတော့ကလေးတွေကိုလည်းဖျက်ဆီးတာပဲအဲ့မုတ်ဖိုးပေးရနေပြီးတော့စလိတ်တွေအရက်တွေဘာတွေကနေစလာပြီးတော့မှမူရည်စေးဝါးတွေဖြစ်လာငတ်ပါများလာတဲ့အခါကျတော့ကလေးတွေကခုနငတ်ရတဲ့မခံနိုင်တော့ပင်မမှာများလာတဲ့အခါကျတော့ပင်မဆင်းရဲမှုတောင်မခံနိုင်တော့ဘူးအဲ့ဒါတွေကစစ်သားကောင်းမဟုတ်ဘူးနင်တို့လက်ရှိမှာတော်လှန်ရွေးတော့မှဆိုပြီးတော့မှအခုရောက်လာပြီးတော့မှနင်တို့ပေးဆက်နေတယ်ဆိုတဲ့ဟာတွေကနင်တို့အလက်ကားတွေနင်တို့စစ်သားမဟုတ်ဘူးစစ်ကြွားတွေပြည်သူအတွက်လို့ပြောပြီးတော့မှနင်တို့ပြည်သူအတွက်မဟုတ်ဘူးနင်တို့ကိုအတွက်တောင်နင်တို့အရေးချင်းမရှိသေးဘူးကိုမိသားစုအတွက်လည်းနင်တို့မကာကွယ်နိုင်ဘူးနင်တို့ပြည်သူကိုကာကွယ်ဖို့နေတာနင်တို့မိသားစုအောင်တို့ကာကွယ်နိုင်သေးလို့လားဟုတ်လားနောက်မဆိုရင်တပုံတွေဖြစ်ကုန်မှာသူကလက်နဲ့တစုနဲ့စုဖွဲ့မိုက်ကြီးခွဲအဲ့တော့အခုလိုဒီလိုစကားတွေကဒီချိန်ထဲကနေပြီးတော့မှမပြောလို့ရှိရင်တော့ပို့ပြီးတော့ဆိုးလာမယ်၄နှစ်တောင်ရှိသွားပြီအဲ့တော့ပြောဖို့အချိန်တန်လာပြီကလေးတွေကိုမူရည်စေးဝါးတွေနဲ့မဖြက်စည်းပါနဲ့နော်ငါတို့ခေါင်းဆောင်ငါတို့တပ်ဖွဲ့အင်အားတစ်ခုတိုးဖို့အတွက်ငါအရာရှိဖြစ်ဖို့အတွက်ငါခေါင်းဆောင်တစ်ယောက်ဖြစ်ချင်တဲ့စိတ်ဆန္ဒတစ်ခုနဲ့ကလေးတွေကိုမူရည်စေးဝါးတွေနဲ့စီယုံတိမ်သွင်းပြီးတော့လမ်းမားပေါ်ကိုရောက်နေတဲ့ကလေးတွေများစွာရှိနေပါတယ်ဒီလိုမျိုးမဖြစ်ဖို့အတွက်ခေါင်းဆောင်တွေမှာတာဝန်ရှိတယ်နော်ခေါင်းဆောင်တွေမှာတာဝန်ရှိတယ်အဲ့လိုခေါင်းဆောင်မျိုးကလည်းတော်လှန်ရေးအောင်သွားလဲနင်ဟာလောက်ကြိုက်တဲ့ခြာစားနေတဲ့ခေါင်းဆောင်ပဲဖြစ်မယ်အဲ့ဒီကလေးတွေကပြည်သူအတွက်အနစ်နာခံခြင်းနဲ့ကိုကျိုးစွန့်တဲ့စိတ်သိမ့်မရှိတော့ဘူးရပေါက်ရလန်းတစ်ခုကိုပဲတွေးနေပြီရပေါက်ရလန်းကိုပဲကြည့်နေဘယ်နေရာရပေါက်ရလန်းရှိမှာလဲဘယ်နေရာစားပေါက်ချောင်မှာလဲဘယ်ရမဖို့ရမှာလဲဆိုတာကိုတွေးသွားပြီငါတို့ပေးဆက်ဖို့ဆိုတာမရှိတော့ဘူးအနစ်နာမခံတော့ဘူးတော်လှန်ရေးကအနစ်နာခံရတယ်တော်လှန်ရေးသမားစစ်ကအိမ်မှာနေလို့မရတော့ဘူးတော်လှန်ရေးသမားစစ်ကမိသားစုတွေနဲ့ဘယ်သူမှရှိမနေတော့ဘူးအဲ့ဒါတော်လှန်ရေးသမားအစ်စ်ပဲဟုတ်တယ်နော်